အားလုံးပဲမင်္ဂလာပါရှင် Storyo Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့အမိန်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကပကံပီကြီးကိုစီထီးခရိုင်နဲ့ဇိုးပိုင်အုပ်ချုပ်မင်းလုပ်တော်မူခဲ့တဲ့မင်းမြအနက်ပကံမင်းဟာဖုံးလက်ယုံအာနာနဲ့ပြေဆုံးတော်မူတယ်။ကြောကသာယင်ကသာခွဲခြားခြင်းမရှိစီမီစီကန်းနဲ့အညီဖြစ်ရေးကိုသာဦးထိပ်ထားတော်မူတယ်။မင်းတရားကြီးကတိုင်းသူပြည်သားတွေမှတ်သားချစ်ဆောင်ရမယ့်ချက်တွေကိုထုတ်ပြန်တော်မူတယ်။အဲဒီထဲမှာတပည့်မကောင်ဆရာကောင်သာသမီမကောင်မိဘကောင်ကျေးကျိုမကောင်သခင်ကောင်လို့လည်းပါတာပေါ့။တခါမှာတော့တထေသူရဲ့ကျေးကျိုနေဟာနွားခုမှုဖြစ်ကြတယ်။အမှုကဖုံးကွယ်လို့မရဖျောက်ဖျော်လို့မရအောင်ထင်ရှားပေါ်လွင်နေတယ်။ခိုင်လဲခိုင်လုံးလှရဲ့။ဒါကြောင့်နွားခိုးသူရဲ့သခင်တထေဟာရာဇဝတ်ပြည်တံကြီးကြခံရတော့မှာပေါ့။တထေးကလည်းကြံရမရရဲ့အဆုံးမှာနွားတကူတွေကိုဘယင့်ဦးရီတော်ထံကိုသွားရောက်ဆက်တာတယ်။ဦးရီတော်ကလည်းအမှုမဲ့အမှတ်မဲ့လက်ခံထားလိုက်တယ်။တရရလိုကတော့လက်လျှော့မသွားပါဘူး။အမှုကဘယင့်ရုံတော်ကိုရောက်ရှိသွားတာကြောင့်တရရခံတွေကလည်းဦးရီတော်ရဲ့ကြီးကျုံနေဖြစ်နေကြောင်းပေါ်ပေါက်လာတယ်။ဘယင့်မင်းမြတ်ဟာဦးရီတော်ဆိုတဲ့မျက်နာကိုမကြည့်စီမီစီကန်းရဲ့မျက်နာကိုသာကြည့်တယ်။ဒါကြောင့်ဦးရီတော်ဟာသူ့တပ်တို့ရဲ့လက်ထဲကိုပါသွားရတာပေါ့။ဒါကြောင့်ဘယင်ကိုတိုင်းလူပြည်သားတို့ကအလွန်ချစ်ခင်ကြတဲ့ရိုသေမျက်နှာကြတဲ့တနေ့တော့ကမှတော့ဘယင်မင်းမြတ်ဟာဝေများအမတ်များနဲ့ပြည်ရွာမှုများကိုဆွေးနွေးတမင်နေတော်မူတယ်။အရရတင်လွားများကိုလည်းရွှေနာစင်တော်မူရင်းကနန်းတော်တိုင်များကိုတရေပြူမိသွားတယ်။နန်းတော်တိုင်များမှာဖြူဖွေးတော်အရစ်များအစင်းများနဲ့ပြည့်နေပြီးတော့ပွေးဝဲရောဂါကြာရောက်နေတဲ့နွားတကောင်အမွှေးချွတ်နေတဲ့ပုံနဲ့တူနေတာပေါ့။ဒါကြောင့်မယင်မင်းမြက်ကညီလာငန်ဆဲကနီးမှာအမိန့်တော်တရထုတ်ပြန်တော်မူတယ်။မောင်မင်းများနန်းတော်တိုင်းတွေကိုကြည်ကြစမ်းဘာတွေတွေ့တဲ့တုန်းနေ။ထုံးဆက်ထုံးစင်းထုံးပြောက်တွေတွေ့ကြောင်းမှဖရားရေ။ထိုအချိန်အခါကကုန်းဝါတော်ဓလိဟာဘယင်းရဲ့ရွှေနန်းတော်မှာများစွာတွင်ကျင်နေ။အပြိုတော်စားမိဖုရားကောင်းကြီးအစုံစင်ထင်းမြင်းတဲ့အစားဘယင်းမင်းမြက်အစုံကုန်းဝါကြရေ။ကုန်းဝါတဲ့အခါပုံမှန်အဖြစ်ကိုရွက်နဲ့ကုန်းသည်ထုံးမှုကိုရောပြီးသွားဖြင့်ကြိတ်ဝါရဲထိုသုံးမျိုးကြီးနဲ့နှမ်းဆက်သွားတဲ့အခါဖြစ်ပေါ်လာတဲ့ရာသာကိုရှာကခံယူရဲရှာကထုံးပေါ်တယ်လို့အဆုံးဖြတ်ပြီးရင်လက်ညိုးနဲ့တို့ထားတဲ့ထုံးကိုအောက်သွားနဲ့ချစ်ပြီးတော့ထုံးပြေးပြီးထုံးလို့နေသေးရင်ထက်ပြေးပြန်နေအနေတော်တို့ရောက်သွားတဲ့အခါလက်ညိုးမှကြံနေတဲ့ထုံးတွေကအပိုဖြစ်သွားပြီးထိုထုံးကိုထုံးမှုနှက္ခမ်းမှချစ်ပြီးတော့ပြန်ထည့်သူကနေပါပါရဲအလွယ်တကူနီးရတိုင်းမှာတုတ်ပြလိုက်ကြတာပေါ့ဒီလိုနဲ့နန်းတော်ကြီးရဲ့ညီလာခံဆောင်မှာရှိတဲ့အတိုင်းတွေမှာမြင်မကောင်းရှုမကောင်းဖြစ်နေကြရတယ်။ဒါကြောင့်အေးညီလာခံဆောင်ကထုံးတွေကိုဖျက်ပြစ်ကြစေလို့အမိန်ပေးလိုက်တာပေါ့ချက်ချင်းပဲမင်းချင်းတွေပြေးဝင်လာတယ်ရေစော်ဝတ်တွေနဲ့ပုတ်သက်ပြစ်ကြတာကြောင့်ရွှေရောင်တလင်းလင်းတဝင်းဝင်းနဲ့ပြန်လဲတင်နေလာခဲ့တယ်။ဘယင်မင်းမြက်ကအေးဒီနေ့ကစားပြီးကွန်စားပြီးမှနန်းတော်တိုင်းကိုထုံးမတို့ရဘူးထုံးတို့တဲ့လက်ညိုးကိုဖျက်ပြင်မယ်အမိန်တော်ရင်ဒါပဲမယ်ရန်နေငယ်ကြမှာတော့ဘယင်မင်းမြတ်ဟာတာကြီးပြည်ရာတွေကိုဆွေးနွေးနေခါသူ့တုတ်ထားတဲ့ထုံးကိုမြင်တော်မူသွားတယ်ငါကတော့အရှင်မြတ်ရဲ့အမိန်တော်ကိုဖီဆန်းပြီးနန်းတော်တိုင်းမှာထုံးတို့တာဘာလို့လဲမဖော်ထုတ်နိုင်ရင်အားလုံးတန်ခံရမယ်အမတ်တွေလည်းထိတ်လန့်တကြအဆောင်တော်တိုင်ကိုကြည့်မိကြတာပေါ့မှန်လားပါဤထုံးသားမှာအရှင်မင်းမြတ်ကိုတော်တိုင်တုတ်တာပါဖရာလို့တေချာစွာမှတ်သားထားခဲ့တဲ့အမတ်ငယ်ရဲ့ရောက်တင်တဲ့မဲထွက်ပေါ်လာခဲ့တယ်။သူကပရပိုက်ကိုလှမ်းနေနေရဲ့အချိန်နိုင်ကိုတိကျစွာနဲ့ဖြည့်ဆွဲတင်လျှောက်လိုက်တယ်။ဘယင်မင်းမြတ်လည်းကလပ်ပေါ်မှာရှိတဲ့တံမြက်ကိုကောက်ကင်တော်မူပြီးငါထုတ်ပြန်တဲ့မိန်တော်ကိုငါမလိုက်နာနိုင်ရင်ဘသူလိုက်နာမှာလဲလို့ဆိုပြီးတော့ပြောတာပေါ့ဝင်းမေအမတ်တွေကလည်းရေမြစ်တနေပြည့်ရှင်မင်းတို့ဟာအင်္ဂါဆုံးမတင့်တယ်ပါလေဖေယားဒါကြောင့်မလုတ်တင်ကြမှာဖေယားလို့တောင်းမှန်ကြပင်မဲလေမင်းတရားကြီးကတော့ထုံးထုတ်တဲ့လက်ညှိုးကိုကိုတော်တိုင်တန်လျက်နဲ့ခုတ်ဖြတ်ပြလိုက်ပါတယ်ဒါကြောင့်ပကံဘယင်မင်းရဲ့ကြော်စောတင်းဟာနေရောင်ပမာတိုးတက်ထွန်းလင်းလာပြန်မှာတော့တည်းကွယ်အခုတင်ဆက်ပေးမှာကတော့ဆန်ကျဲတဲ့စပိန်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ပီတာဟာသူ့ရဲ့မွေးနေ့အတွက်ချစ်စရာကောင်းတဲ့ဆပီးအစ်တေတစီရတယ်။အရာကတောက်ပါတဲ့ဆေးနီရောင်တုတ်ထားပြီးအဝါရောင်ထိုင်ကိုရှိတယ်။ဆပီးလက်ကင်မှာတောက်ပါတဲ့ငွေခေါင်းလောင်းတစ်လုံးရှိတယ်။
အဲ့ဒါကကောင်းမွန်တဲ့ခေါင်းလောင်းဖြစ်ပြီးအသက်အလွန်ကျယ်တယ်။ပီတာစပီးစီးလာပြီးတော့လူတွေရဲ့နောက်မှာခေါင်းလောင်းတီးလိုက်ရင်သူတို့လမ်းပြန်ပြီးတော့ခုံမိကြတာကိုတွေ့မြင်ရတယ်။ပီတာကကြောင်ကနေပြန်လာရင်လက်ဖက်ရည်မတောက်ခင်မှာနှိမ့်ရိုင်းစပင်းစီးတယ်။တလန်လုံးခေါင်းလောင်းတီးပြီးလူသွားလန်ကလေးပေါ်မှာစပင်းစီးရတာအလွန်ပျော်စရာကောင်းနေ။ ဒါပေမဲ့တခုတော့မလဲပိုင်းမှာတော့ပီတာအတွက်ထူးဆန်းတဲ့အရာတစ်ခုဖြစ်လာခဲ့တယ်။သူပျော်ရွှင်စွာလေးချောလိုက်ရမြတ်တော်ကြတဲ့မှာရှောက်ပြေးနေတဲ့ယုံကလေးတွေကိုကြည့်ရင်စပိန်စီနေတယ်။တောင်ငုံချင်ရင်မှာတကြားလုံးဆိုင်တဆိုင်ရှိတဲ့တောင်ငုံတစ်ခုပေါ်ကိုသူရောက်လာတဲ့အခါစပိန်ချင်းနေမော်ကနေခြေထောက်တွေကိုသူဖယ်ရှားလိုက်ပြီးတောင်ငုံချင်းကိုလှိမ့်စင်လာတယ်။ဒါပေမဲ့တောင်ငုံချင်းကို
သူအရန်ကိုအံ့ဩသွားတယ်။ထူးဆန်းလိုက်တာငါရဲ့စပင်ကဘာဖြစ်သွားတာပါလဲ။ဘာဖြစ်လို့သူဟာသူသွားနေရလဲ။အိုးပို့ပြီးတော့မြင်မြန်သွားနေပြီ။ဖခင်ကြီးတယောက်ယောက်ကိုငါဝင်တိုက်မိတာလို့မမျော်လင့်ရပါဘူးလားလို့တွေးလိုက်မိရင်အနီရောင်စပိန်ကလေးဟာပီတာကအလွန်အတင်းအကျပ်ဆုပ်ကိုင်းထားလျက်ဆက်လက်သွားနေခဲ့တယ်။အရာဟာလင်းမြန်တစ်သက်လင်းမြန်စွာဆက်သွားနေတယ်။ပီတာကအုတ်ထုံးလင်းထွက်သွားမှဆိုလို့တင်းလေးဆုပ်ကျပ်ဆုပ်ကိုင်းထားရတာပေါ့။စပိန်ကရွာလေးကိုပြေးသွားပြီးလူတွေလက်နှကြားနဲ့လမ်းဖယ်ပေးကြရတယ်။ရဲသားကြီးမောင်ပလောကိုတိုက်မိမလို့ဖြစ်သွားတယ်။စပိန်ကမရက်တာကြောင့်ပီတာခမဝမ်းနေပါတယ်လို့တော့မပြောနိုင်ရှာဘူး။စပိန်ကတောင်ငုံမော်တက်လိုက်ဆင်းလိုက်နဲ့လေခွင်းတွေရာတွေကိုဖျက်လျက်ကျေးလက်တလျှောက်ကိုဆက်သွားနေခဲ့တယ်။နောက်ဆုံးတော့အနီရောင်စပိန်ဟာပီတာအရင်ကတခါမှမမြင်ဘူးခဲ့တဲ့ရွာတရွာတွေကိုပြေးဝင်သွားတယ်။အဲဒါဟာထူးဆန်းတဲ့နေရာခွေအိမ်တွေအလုံးကအယုတ်အိမ်တွေနဲ့တူကြပြီးပီတာရဲ့အိမ်ခန်းတွေကအယုတ်ရာတော်နဲ့တထရာတဲ့တူတဲ့ရာတော်တစ်ခုလည်းရှိပြီးတော့တစ်ပင်အတူနဲ့တူတဲ့တစ်ပင်တွေတန်းစီရှိနေတယ်။ပြီးတော့တစ်သားနဲ့လှုပ်ထားတဲ့ပုံပေါ်နေတဲ့နွားမတွေကလည်းလဲခွေးနေတယ်မှာမြက်တွေစားနေကြတယ်။လမ်းပေါ်မှာဘာတွေရှိတယ်လို့ထင်ကြလေ။အယုတ်တွေမတည့်ရက်နေကြပြီးတော့တယောက်နဲ့တယောက်စကားပြောကြဈေးဝယ်ကြလုံနေကြတာပေါ့။ပီတာကတော့တအံ့တအောနဲ့ဒါအယုတ်မျိုးတော့ပဲဖြေရမယ်။ငါရဲ့စပိန်ကဒီနေရာကလာခဲ့ပြီးရုတ်တရက်သူ့အိမ်ကိုတတိယသွားလို့ပြန်ပြေးလာတာဖြစ်မယ်လို့တကိုယ်လည်းပြောလိုက်မိတယ်။လမ်းရဲ့အလဲကောင်မှာတဒါရုတ်တရုတ်ကသူ့ရဲ့လက်ကိုမြောက်ပြီးတော့ရင်းတွေကိုရက်တန်ခိုင်းနေ။စပိန်ကကြော်ဖြတ်ပြီးတော့ပြေးဖို့ကြိုးစားတယ်။ဒါပေမဲ့ရဲသားကြီးကစပိန်လက်ကင်ကိုဆုပ်ကိုင်းပြီးတော့ရက်တန်ခိုင်းလိုက်တယ်။ပီတာဘိုင်းကနေလဲကျသွားတာပေါ့။ရဲသားကြီးကမင်းမဖြစ်လို့မရရတာလေလို့မကြင်မနဲ့နဲ့အော်ပြောလိုက်တယ်။ငါလက်မြောက်ထားတာမင်းမမြင်ဘူးလားတဲ့။ပီတာကလည်းမြင်ပါတယ်။ဒါပေမဲ့ကျွန်တော်ရဲ့စပိန်ကမရက်လို့ပါစပိန်ကကျွန်တော်ပြောတာကိုမလုပ်ဘူးတဲ့ရဲသားကြီးကလည်းမှတ်စုစာအုပ်ကိုထုတ်ယူရင်းနေအဲ့ဟာကိုငါမယုံဘူးမင်းရဲ့စပိန်လိုင်စင်ငါ့ကိုပြစမ်းပါလို့တောင်းနေပီတာကလည်းတအံ့တအောနဲ့ကျွန်တော်မှမရှိဘူးကျွန်တော်လာခဲ့တဲ့နေရာမှာစပိန်လိုင်စင်ရှိဖို့မလိုဘူးမော်တော်ကားလိုင်စင်တို့တီဗီလိုင်စင်တို့ပဲလိုတယ်လို့ပြောလိုက်တာပေါ့ရဲသားကြီးကလည်းခက်ပြက်ပြက်ပဲအယုံမှုမှာမင်းစပိန်လိုင်စင်လည်းရှိရမယ်မင်းရဲစကန်ကိုငါနဲ့လိုက်ခဲ့ဓာန်ငွေဆောင်ရမယ်လို့ပြောတာပေါ့ပီတာကလည်းကြောက်လန့်သွားပြီးကျွန်တော်မှပတ်သက်မရှိဘူးလို့ပြောတယ်ရဲသားကြီးကကိစ္စမရှိပါဘူးချောကလက်ပတ်စံနဲ့မင်းပေးလို့ရပါတယ်လို့ပြောတယ်ပီတာကလည်းကျွန်တော်မှချောကလက်ပတ်စံလည်းမရှိဘူးလို့ညှင်းညူပြောလိုက်တယ်ဘလို့ပဲဖြစ်ဖြစ်ရဲသားကြီးကသူ့ကိုလက်ဆွဲခေါ်ပြီးတော့ရဲစကန်စီကိုသွားတယ်ရုတ်တရက်တိတ်မဝေးတဲ့နေရာမှာအော်ဟစ်တန်တွေထွက်ပေါ်လာတယ်ကြီးမားတဲ့အညိုရဝဝရုပ်ကြီးတယောက်ဟာရောင်ဆောင်တကြားလုံးပလင်းကလေးကိုတည်ဆောင်လိုက်ရပြေးလာနေ။တခိုးဖမ်းကြပါတခိုးဖမ်းကြပါ။အစင်းအစင်းတွေရှိရဲ့ရင်မုံအင်ကြီးဝတ်ထားတဲ့ဆိုင်ရှင်ရုပ်ကလေးကအော်ဟစ်တယ်။လမ်းမှာမှာရပ်နေကြတဲ့ရုပ်တွေအလုံးကလည်းဝဝကိုလိုက်ဖမ်းကြတယ်။ဒါပေမဲ့ဝဝအယုတ်ကမော်တော်ကားတစ်စီးရဲ့ကိုခုံဝင်လိုက်ပြီးအမြန်ဆုံးအချိန်နဲ့မောင်းထွက်သွားတာပေါ့။နောက်ထပ်အယုတ်ရဲသားနှစ်ယောက်ကပြေးလာတယ်သူ့ကိုလိုက်ဖမ်းရအောင်သူ့မှာမော်တော်ကားရှိသေးတယ်လို့ပြောလိုက်တယ်။ဒါပေမဲ့ဘယ်သူမှမမရှိဘူး။အဲဒီနောက်ပီတာကစိတ်ကူးတစ်ခုရသွားပြီးငါသူ့ကိုစပိန်နဲ့လိုက်ဖမ်းမယ်။ရဲသားတွေငါနောက်ကိုခုန်တကြစိုးရတဲ့အဲ့ဒီဝဝနောက်ကိုငါလိုက်မယ်လို့ပြောလိုက်တယ်။ခဏအတွင်းမှာပဲစပိန်မော်ကိုသူပြန်တက်လိုက်တယ်။အဲ့ဒီနောက်တသားရဲသား၃ယောက်နဲ့သူနဲ့တူလိုက်ဖမ်းခြင်းနဲ့ဝဝတကောင်တို့စုပြုံတက်လိုက်ကြတယ်။
ပီတာကတနိုင်သမျှမြန်မြန်စပိန်ကိုနင်းနေမကြခင်မှာတော့ဝဝုံသူ့ရှေ့မှာအယုတ်မော်တော်ကစီနေတာကိုတူတူမြင်နေရတယ်။ဝဝုံအယုတ်ကအနောက်ကိုပြန်လှိုက်ကြည့်လိုက်တဲ့အခါသူ့ကိုလိုက်ဖမ်းနေတာကိုတွေ့သွားတာပေါ့။သူကပို့ပြီးတော့လှည့်မြန်စွာပြေးတယ်။ဒါပေမဲ့ပီတာကလည်းအတတ်နိုင်ဆုံးအမြင်နင်းနေမကြခင်မှာတော့သူတို့မိလို့မိခင်ဖြစ်လာတယ်။ဝုံဝအယုံမောင်းနေနေတဲ့တန်ပတ်မော်တော်ကားရုပ်ဟာရုတ်တရက်တန်ပတ်အာကုန်သွားပြီးတဖြည်းဖြည်းနှေးကွေးလာရင်းနဲ့နောက်ဆုံးတော့ရပ်တန်းသွားတာပေါ့ဝုံဝလည်းအပြင်ပြန်ထွက်ပြီးတော့တန်ပတ်ထပ်ပေးတယ်ဒါပေမဲ့သူ့တန်ပတ်တစ်ပတ်လောက်ပဲရစ်ပြီးတဲ့ချိန်မှာတော့ပီတာကရောက်လာတယ်ရဲသားတွေကလည်းစပိန်မော်ကနေခုံဆင်းပြီးစိုးသွမ်းတဲ့ဝုံဝကိုဖမ်းလိုက်ကြတယ်တကြာပလင်းကိုယူပြီးတော့သူ့ဝမ်းထဲကြောင်ပြတဲ့အနေနဲ့တကြာလုံးဆိုင်ဒီဇိုင်းလုံးကိုတန်ရှင်းရေးလုပ်ပေးရမယ်လို့သူတို့ကပြောကြတယ်ပီတာကိုတာစီးခဲ့တဲ့ရဲသားယောက်ကတော့ဒီဝဝုံကိုမင်းစပိန်နဲ့လိုက်ဖမ်းတာတကယ်ကောင်းတဲ့စိတ်ကူးပဲလို့ပြောလိုက်တယ်။ပီတာကလည်းဒါအကြောင်းမဟုတ်ပါဘူး။ငါကူညီရတာဝမ်းသာပါတယ်လို့ပြန်ပြောလိုက်တယ်။ရဲသားကဘာပဲဖြစ်ဖြစ်ပါကျေးဇူးတင်ပါတယ်။မင်းရဲ့စပိန်လိုင်စင်မရှိတာကိုငါဘာမှမပြောတော့ပါဘူး။မင်းကအိမ်ပြန်နိုင်ပါပြီ။ဒါပေမဲ့နောက်တစ်ချိန်မင်းအယုံမျိုးကိုလာရင်လိုင်စင်ကိုတော့ဆက်ဆက်ယူလာခဲ့ပေးပါတယ်။ပီတာကလည်းကျေးဇူးတင်ပါတယ်လို့ပြောပြီးတော့လမ်းဘေးမြခင်ပေါ်မှာထိုင်လိုက်တယ်။သူ့စပိန်ဝဲကြီးနင်းလာရတဲ့အတွက်ပူပိုက်ပြီးတော့မောပန်နွမ်းနေနေပြီ။ဒါကတော့ကြီးကျယ်တဲ့စွန့်စားခံတစ်ခုပဲ။ဒါပေမဲ့ငါအိမ်ကိုပြန်ဖို့အတွက်စပိန်ထက်မနေချင်တော့ဘူး။ငါရဲ့စပိန်ကသူ့ဟာသူမသွားတော့ဘူး။ဒီတောင်ငုံနေအားလုံးပေါ်ကိုငါပြန်ပြီးတော့တက်ရတော့မယ်။ရဲသားကအလွန်စိတ်မကောင်းစွာနဲ့မင်းပင်မနွမ်းနေမှာကိုငါမစင်းသားမိဘူးဒီမှာကြည့်စမ်းဒီကားရဲ့ကိုငါနဲ့တူဝင်လိုက်ပါဝဝုံအတုံးပြူတဲ့ကားပေါ့မင်းရဲ့စပိန်ကိုကားနောက်မှာထားလိုက်မင်းကားမောင်းတလားလို့မေးတယ်ပီတာကဟစ်အင်းလို့ပြောတယ်အယုတ်ကားတော့ငါမမောင်းတတ်ဘူးတဲ့ရဲသားကလည်းစိတ်ပြက်စရာပါလားငါလည်းမမောင်းတတ်ဘူးလို့ပြောလိုက်တယ်အရီနာလိန်မာပါနဲ့တဲ့ရဲသားကစိတ်ကူးကောင်းတစ်ခုရသွားတယ်ဟေးဝဝသူကလမ်းပေါ်မှာဆွဲခေါ်သွားခံရတဲ့ဝဝကိုပြောလိုက်တယ်။မင်းဒီကားကိုမောင်းတတယ်မဟုတ်လား။မင်းလုပ်ခဲ့တဲ့ပြဿနာတွေအတွက်ပြန်ပေးစဖို့မင်းတခုခုလုံနိုင်နေမဟုတ်လားတဲ့။ဝဝကလည်းအိုးဟုတ်တယ်လို့ပြောလိုက်ပြီးသူဘလောက်တော်ရဲဆိုတာပြရမှာကြောင့်သူသဘောကျသွားတယ်။အားလုံးကားပေါ်တကြပီတာကိုငါအိမ်လိုက်ပို့ပေးမယ်ဟေ။အယုံမျိုးကသူတွေအားလုံးထွက်လာကြပြီးပီတာနေတဲ့ရွာစီကိုသွားကြတယ်။တတရဲသားသုံးယုံနဲ့ဝုံဝုံယုံနှစ်ယုံတို့နဲ့တူပီတာကားစီလာတာကိုသူ့ရဲ့တငယ်ချင်းတွေတွေ့မြင်တဲ့အခါအံ့ဩသွားကြတာပေါ့ဒါပေမဲ့သူတို့မင်းကုန်းနေမမေးနိုင်ခင်မှာအယုတ်တွေကကားမမီးတော့ပြန်ထွက်သွားကြတယ်ပီတာကတော့သူ့ရဲ့စပိန်ကလေးနဲ့တူခြံဝှမ်းမှာပဲကြံ့ရည်ခဲတာပေါ့သူကလည်းတကယ်ကိုစွန့်စားခံမယ်လို့ညီညွတ်လိုက်ပါတော့တယ်ကွယ်အခုတင်ဆက်ပေးမှာကတော့ကောင်စိုးလေးနှစ်ယောက်ဆိုတော့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကတော်မနဲ့ဂျင်းလို့ခေါ်တဲ့ကောင်စိုးလေးနှစ်ယောက်ရှိတယ်။သူတို့ဟာမဖြောင့်မန်မှုမယိုသာကြဘူး။ဆိုင်တွေကပန်းတီးတွေလည်းခိုးတတ်သေးတယ်။တခါဆိုရင်နွားနုပလင်ကိုတောင်ခိုးဘူးလေ။ပလင်ခွဲသွားလို့လက်ထောင်ထရန်ရလိုက်သေးတယ်။သူတို့အမေကတော့သူ့ကလေးတွေဒီလိုမှန်းသီးတော့ဘယ်စိတ်ကောင်းမှမလဲ။တော်မရဲ့အမေကဆိုတဲ့နယ်လူဟာပျော်ရွှင်မှုမရနိုင်ဘူးကွယ်လို့သူကိုပတ်တီးစီးပေးရင်းနဲ့စုံပါလေတော်ဟာသူ့အမေစကားကိုမယုံဘူးဒါပေမဲ့ဒီရချက်ကိုကျောင်းပါဒီပွဲမှာကြုံရတာပါပဲဒီပွဲကိုစနေနေ့မှာကျင်းပမှာသူရောကျင်းမှာအဖိတ်မခံရဘူးလေတွမ်ကဒီပွဲအကြောင်းကိုဂျင်းကိုမကျင်းမနဲ့နဲ့ပြောရေးကစားစရာတွေအစုံရှိမှာကွာလူတိုင်းပိုစားစရာမုန့်နေအယုတ်တွေတိတ်ဆုံတာငါတို့သွားကျင်လိုက်တာဂျင်ကလည်းအေးလေဒီပွဲမစခင်အตาလေးဝင်သွားပြီးလိုဂျင်နာရီဒုဘာသာယူလာတာပေါ့ကွာဘလောက်လွယ်တယ်လဲငါတို့ပရင်းပေါက်ကနေဝင်ရမယ်လို့ပြောလိုက်တယ်တွမ်ကလည်းခေါင်းငိမ့်နေအေးလောက်ကြတာပေါ့ကွာတောက်ကြနေမှာသွားပြီးဘာရုပ်တွေရှိလဲလို့ပရင်းပေါက်ကနေချောင်းကြည့်ရအောင်ဒါကြောင့်တောက်ကြနေမှာသူတို့ဟာပရင်းပေါက်ကနေချောင်းကြည့်ကြတယ်နောက်နေ့အတွက်အားလုံးအစင်းနေဖြစ်နေပြီမစ္စတာဂျုံနဲ့မစ္စဘရောင်းတို့အစီအစဉ်ချနေတာကိုတွေ့ရတယ်။တခြားလုံးတွေလိန်မော်တီတွေပကံနဲ့ထည့်ထားတာကိုတွေ့ရတယ်။ဂိမ်းမုံတွေကိုတော့မနှက်ဖြံမလုံးမမလို့မရှိသေးဘူး။ဘောလုံးကြီးတွေဘူပေါင်းဝဝုံရုပ်တွေကဇပွဲပေါ်မှာခလေးတွေအတွက်ရှိနေပြန်တယ်။
စပွဲကြီးပေါ်မှာတော့အယုတ်တွေတတော်ကြစရာတွေကြီးပဲဂျင်းနှလုံးယထာတစီဖဖေမေမေလို့អော်နိုင်တဲ့အယုံမလေးမန်ဖီတဲ့ဝုံဝုံရုပ်ကွိကွိနဲ့អော်တဲ့မြောက်ရုပ်အမလေးများလိုက်တဲ့အယုတ်တွေသူတို့ဟာမစ္စတာဂျုံနဲ့မစ္စဘရောင်းတို့မီးပိတ်ပြီးထွက်သွားတဲ့ထီဆောင်နေကြတယ်ပြီးမှကောင်လေးတွေဟာတယောက်ကိုတယောက်စကားပြောလိုက်ကြတယ်ငါတို့မနေ့ပြန်ကြရင်ဗရင်မောက်တွေဖွင့်ထားတဲ့ချိန်မှာအခန်းထဲကိုဝင်ပြီးလိမ္မော်တီးတွေတကြာလုံးတွေဘူပေါင်းတွေဘစ်ကွတ်တွေနဲ့အယုတ်တွေကိုယူရမယ်ဟေးတဲ့သူတို့ဟာသူတို့ပြောတာကိုဘယ်သူမှမကြားဘူးထင်ပြီးတော့ပြန်ထွက်သွားကြတယ်ဒါပေမဲ့အယုတ်တွေကသူတို့နှစ်ယောက်ကိုမြင်ရကြရတယ်တော်မနေ့ချင်းကိုသူတို့တီးတာပေါ့ဒီကောင်စိုးလေးနှစ်ယောက်ကိုလူတိုင်းတီးကြတာပဲဝဝကတက်ကြွစွာနဲ့သူတို့ပြောတာကိုမင်းတို့ကြားကြတယ်မလားငါတို့တော့အခိုးခံလို့မဖြစ်ဘူးသူတို့ကိုလန့်သွားအောင်လုပ်ရမယ်လို့ပြောလိုက်တယ်။ဒါကြောင့်နောက်နေ့ညရောက်လာတော့ကောင်စိုးလေးနှစ်ယောက်ဖွင့်ထားတဲ့ပရင်ပေါက်နာရောက်လာတဲ့အချိန်မှာအယုတ်တွေကအစင်တင်မယ်။မြောက်ကဇပွဲပေါ်ကဘူပေါင်းဝုံဝုံသုံးယောက်ကိုယူထားတယ်။သူနဲ့အယုတ်မနဲ့ဝုံဝုံတို့ဟာကောင်လေးတွေလာတာနဲ့ဝဲယုတ်တွေစီကဖော့ဆုပ်လေးသုံးခုကိုဆွဲလိုက်တယ်။ဘူပေါင်းဝဲယုတ်ကအတန်ကိုမင်းတို့ကြားဘူးရဲ့မလား။ဘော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 နဲ့ပူဆွေးဝမ်းနေတဲ့အတမ်းမျိုးထွက်တယ်လေတော်မင်းချင်ဟာအလန့်တကြားရက်နေမိတယ်ဘာဖြစ်တာလဲဝဲရုပ်တွေဟာအတန်ရက်ပြီးပြားချက်သွားတယ်ဒီတော့ဝဲဝုံရုပ်ကသူ့ကိုယ်သူလက်ကလေးကိုနှိမ့်လိုက်တယ်ဂရာဂရာနဲ့အတန်တွေထွက်လာတယ်တော်မင်းချင်ကဟင်ခြေတကောင်မှန်ပြီးတဲ့တမ်းမျိုးပဲဝဲဝုံကအာရစွာနဲ့ဂရာဂရူဂရာလို့ဆက်လုပ်ပြန်နေအဲဒီတော့မြောင်းနဲ့တခြားရုပ်တွေကဂျင်းသုံးလုံးကိုယူပြီးတော့အကျမ်းမြေပေါ်ကိုလှည့်ပေးလိုက်တယ်။ဂျင်းတွေဟာအတန်ကြည်ကြီးနဲ့လဲနေကြတာပေါ့။ဝီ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 နဲ့တုံကလည်းထွက်ပြေးမလို့လို့တော့ဖြာနဲ့ချောင်းနဲ့တိုက်မိပြီးတော့ဘိုင်းကနေလဲကြသွားပါလေရော။သူကမမြင်မကန်နဲ့တယောက်ယောက်တော့ငါ့ကိုဖမ်းနေပြီ။ဒါပါတန်ကြီးလည်းပြားအောင်ကလားအခန်းကမှောင်လိုက်တာဘာမှမမြင်ရဘူးလို့អော်နေတာပေါ့။မြောက်ကသူ့ကိုယ်သူအလဲကနေဖိလိုက်တော့အတန်ကျဲကြီးထွက်ပေါ်လာပြန်နေ။ကွိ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 နဲ့ဂျင်ကလန့်ပြီးတော့တုံအပေါ်ကိုလဲကျသွားတယ်။မြောက်တောင်ရီမိတော့မလို့အဲဒီနောက်ယထာအင်ဂျင်ကအတန်ဆပေးပါတော့လေ။ပူပေါ်ပူပေါ်နဲ့အကျဲကြီးပဲ။ကောင်စိုးလေးနှစ်ယောက်ကလည်းအရန်ကိုလန့်သွားကြတယ်။ဗရင်မောက်ဘယ်နာမှလဲဘယ်နာမှလဲလို့ဂျင်ကအော်လိုက်တယ်။အဒီတော့စကားပြောတဲ့အယုတ်ကလေးကအမြင့်ဆုံးကနေဖဖေမမေဖဖေမမေလို့လန့်អော်ရေးမြောင်နေဝဝကလည်းတပြိုင်တည်းမှာပဲမော်တော်ကားဟိုးတွေကိုနှိမ့်လိုက်ကြတယ်အတန်တွေအလုံးစုံသွားတော့တုံနဲ့ချင်းလည်းဖားတန်တွေပါလိမ့်ဆိုပြီးတော့ဗရင်ပေါက်စီပြေးပြီးတွေ့တက်ဖို့လှုပ်တာပေါ့ဒါပေမဲ့မြောက်ကစိတ်ကူကောင်းနေသူဟာပင်ရတစ်ချောင်းကိုယူပြီးပူပေါင်းကြီးတစ်လုံးကိုသူ့အနားမှာကပ်ဖောက်လိုက်တယ်ဖောင်းဆိုတဲ့အတန်ကြီးကြောင့်အယုတ်တွေတောင်လန့်သွားပြီးတော့ဂျင်နဲ့တုံမြေပြင်ပေါ်ကိုပြေးကြသွားတယ်တုံကပြစ်ပြီဟေးလို့អော်တယ်။ဂျင်ကလည်းငါလည်းပြစ်တာပဲ။တယောက်ယောက်တော့တို့ကိုတနက်နေပြစ်နေပြီဟေး။ငါအတန်ကြောင်းလိုက်တယ်လို့អော်လိုက်တာပေါ့။ဒီအတန်ကိုကြားရတော့တကားပွင့်လာပြီးပါတီပွဲကိုအဖိတ်ခံရတဲ့ကလေးတွေအားလုံးယောက်လာကြတယ်။သူတို့ဟာတုံနဲ့ဂျင်ကိုမြင်လိုက်ရတော့တိတ်အံ့ဩသွားပြီးသူတို့ဘာလာလောက်ကြတယ်လဲဆိုတာကိုချက်ချင်းခံမှန်းမိလိုက်ကြတယ်။သူတို့ကအကောင်လေးနှစ်ယောက်ကိုဝိုင်းကြီးကြပြီးတကားကိုဘိုင်းကနေပြန်ပိတ်သွားတာပေါ့။တော်မနေချင်းကလည်းငိုပါလေရောသူတို့တွေဘောလုံးတွေနဲ့ရုပ်တွေရှိရခန်းထဲကိုခလေးတွေနဲ့တူဝင်ပြီးပြောနေတာပေါ့တုံကမျက်လုံးတွေကိုပုတ်ပြီးတော့ငိုရင်းနဲ့ဒါငါတို့ရဲ့အမပဲစိုးတဲ့လူဟာပျော်ရွှင်မှုမရခဲ့ဘူးလို့အမေကပြောခဲ့တာပဲငါတော့ကောင်းအောင်ပြုပြင်တော့မေးဒီညငါတကယ်လန့်သွားပြီးအိမ်ကိုပဲပြန်တော့မေးလို့ပြောလိုက်တယ်အယုတ်လေးတွေကတော့ကောင်စိုးလေးနှစ်ယောက်ကိုဟန်တားလိုက်နိုင်လို့ပြောနေကြတာပေါ့မြောက်ကတော့ဖြစ်ခဲ့တာတွေကိုပြန်စင်စားရင်တခွိခွိနဲ့ရင်းနေတော့မှာပဲလေကွပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်